မြန်မာနိုင်ငံကနေမလေးရှားကိုအလုတော်ရောက်လုကင်မဲ့အလုတမတယောက်ပေးရမဲ့ဝန်ဆောင်ကကုန်ကြံွေဟာအမေရိကန်ဒေါ်လာ150ဖြစ်ပြီးထိုင်းနိုင်ငံအတွက်ကတော့ဝန်ဆောင်ကမြန်မာကျပ်ငွေ3000ကျပ်တဲ့မှာဖြစ်ပါတယ်အဲ့ဒီကုန်ကြံွေထဲမှာစစ်စစ်ခ passport နဲ့တဖက်နိုင်ငံကအေဂျင်စီတွေပါဝင်มาဖြစ်ပြီးအေဂျင်စီတွေအနေနဲ့ဝန်ဆောင်ကဖြစ်မလေးရှားနိုင်ငံဆိုရင်ဒေါ်လာ100နဲ့ထိုင်းနိုင်ငံဆိုရင်မြန်မာကျပ်ငွေ6000ရရှိมาဖြစ်ပါတယ်မတ်လ24ရက်နေ့ရန်ကုန်မြို့ယူသနာဟိုတယ်မှာမလေးရှားနဲ့ထိုင်းနိုင်ငံကိုအလုတ်သမတ်စီလုခွင့်ရတဲ့ပြပလုကန်အေဂျင်စီတွေတွေ့ဆုံပြီးဝန်ဆောင်ကနှုံးထားတဲ့ပတ်သက်ပြီးဆွေးနွေးခဲ့တာပါ။ဒီကတော့ဌာနကသတ်မှတ်ထားတာကြာဒါကျွန်တော်တို့ maximum ပေါ့နော်။ဒါအမြင့်ဆုံးနှုံးရကြတော့$150ဆိုပြီးတော့ပုံကြမယ်သတ်မှတ်ထားတယ်။အဲ့ထဲမှာကြတော့ခုနကဗီဇာဖီးပါမယ် work permit ပါညာတယ်ပုံပါတော့ပေါ့နော်။အဲ့တော့ဒီနေ့သတ်မှတ်လိုက်တဲ့နှုံးရကြတော့ထိုင်းမှာကြတော့ဒါဟိုမလေးမှာကြတော့ကျွန်တော်တို့ဘွာလောက်$100ပေါ့$100ကြတော့ဝန်ဆောင်ကအေဂျင်စီတွေယူတဲ့$100ရမယ်။အော်ဒီစကြံတဲ့အားကြောင့်အလုံးမကုန်ကြမယ် expand ပါနော်နှစ်ခုပေါင်းလိုက်ရင်တော့ဒီဈေးပါပဲ high ဘက်မှာကြတော့ကျွန်တော်တို့ကအခုသတ်မှတ်နေတာကြတော့ဟောပေါ့1000ဝဲဟို3000ဝဲသတ်မှတ်ထားတယ်အဲ့တော့3000ဝဲမှာကြတော့လေဒီမြန်မာဒီဟို agency fee ကကြတော့ကျွန်တော်တို့6000နဲ့ဟိုဘက်ကကုန်ကြဈေးက9000ဒါပြင်အခုလိုဝန်ဆောင်ကနှုံးနှားတွေကိုတပြေးညီသတ်မှတ်ပြီးအလုံးသမားတွေအနေနဲ့ license ရ agency တွေနဲ့သာဆက်သွယ်ဆောင်ရွက်ဖို့နဲ့ပွဲစားတွေနဲ့မဆောင်ရွက်ကြဖို့ကိုလည်းမြန်မာပြည်ပအလုပ်ကံဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ်ကတိုက်တွန်းထားပါတယ်အဓိက license agency တွေလုံဆောင်ကျင်တာကကြာတော့ကျွန်တော်တို့ကတိုက်ရိုက်သွားမဲ့ကလေးတွေနဲ့တို့တိုက်ရိုက်တွေ့ကျင်တယ်တိုက်ရိုက်ကိုကလေးတွေပို့တယ်ဆိုကလေးတွေအများကြီးတက်တာဘူးကကြာတော့မဖြစ်နေဆိုတော့ဂျားထဲမှာပွဲသားတွေကနေပြီးတော့မှဂျားထဲမှာကလေးတွေကိုအမျက်ထုတ်ပြီးတော့မှဝန်ဆောင်ကားတွေကိုအများကြီးပို့တောင်းနေဥမာကျွန်တော်တို့ဒီမှာတသိန်းခွဲဆိုတော့တသိန်းသုံးသိန်းတွေ့သမျှကလေးတွေကလည်းဒီ၄၅သိန်းမပေးဘဲနဲ့ကိုမရောက်နိုင်ဘူးဆိုတဲ့ဟာမျိုးတွေ့တာထိုင်းအောင်ကွာမလေးရှားဆိုတဲ့အဲ့လိုပဲ10သိန်း12သိန်းအဲ့လိုတွေကြော်နေကြပါ15သိန်းအဲ့လိုတွေကြော်နေကြတဲ့အခါကျတော့ကျွန်တော်တို့လက်စိတ်မချမ်းသာဘူးဟောတော့တကယ်တကယ်မှာဂျားတွေကပွဲသားတွေရတာဟိုတရားမဝင်ယူရတာရှိတယ်ကလေးတွေရတယ်တကယ်ပေးလိုက်ရတယ်အေဂျင်စီကရတာဆိုလည်းမရဘူးမလေးရှားနဲ့ထိုင်းနိုင်ငံကိုအလုပ်သမားစီလွခွင့်ရတဲ့ပြပလုပ်ကိုင်အေဂျင်စီတွေအတွက်ဝန်ဆောင်ကနှုံးနှားနဲ့အလုပ်သမားပေးဆောင်ရမယ့်ကုန်ကျစရိတ်စည်းရုံးကိုအတိအကျရေးဆွဲပြီးအလုတ်သမားညွှန်ကြားရေးဦးစီးဌာနစီတင်ပြသွားဖို့ရှိနေပါတယ်ခင်ဗျာ